Hello, အားလုံးမင်္ဂလာပါ။ပူပေါမချန်ကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်တို့ကိုရီကပူကတော့ဒါလီဗာပူးတင်းကို officially ရောက်သွားပြီပေါ့နော်။တရားဝင်ရောက်သွားပြီဆိုတဲ့အခါမျိုးမှာလီဗာပူးတင်းတို့ရဲ့ကိုရီကပူဘယ်လောက်ထိအကျိုးပြုလာနိုင်လဲပေါ့နော်။လီဗာပူးတင်းရဲ့ဘယ်နေရာတွေမှာဒီကစားမဖြစ်တယ်ကိုအများကြီးအားကိုးလို့ရမလဲ။ဒါလေးတွေကိုကျွန်တော်ဒီနေ့မှာပြောကြည့်ရအောင်။ဆိုတော့ဒီကစားမကတကယ်တမ်းပြောလို့ရှိရင်ကျွန်တော်တော်သဘောကျခဲ့တဲ့နေရာမှာပါတယ်ဗျ။အထူးသဖြင့်ကတော့သူရဲ့ပေါ့နော်ဒီ premier league မှာကျွန်တော်တို့အနေနဲ့အသုံးဝင်နိုင်တဲ့ဒီအမြင်ပေါ်ဆွမ်းဆောင်ရည်ကောင်းမှုပေါ့နော်ပြီးလို့ရှိရင်ဒီကစားမကအရက်ကလည်းမြင့်ကြီးရယ်နော်အရက်ကလည်းမြင့်တဲ့အခါကျတော့ set piece တွေဘာတွေမှာဆိုလို့ရှိရင်အများကြီးအားကိုးရနိုင်တဲ့နေဒါပြီးလို့ရှိရင် physical ဘိုင်းရကြံ့ခိုင်မှုဘိုင်းညအများကြီးရှိတဲ့အနေထားဆိုတဲ့အခါကျတော့ကျွန်တော်ကတကယ်လည်းပြောလို့ရှိရင်တော်တော်လေးသဘောကျခဲ့တာပြည်ထနာကကိုအတင်းကတရင်မဲ့ထွက်တယ်ဘာမှမလုပ်နိုင်ဘူးဆိုတဲ့အခါကျတော့ liverpool အတင်းကိုရောက်သွားတယ် liverpool အတင်းကိုရောက်သွားတဲ့အခါမျိုးတွေမှာဒီကစားမဖြစ်သူတွေလေဘာဦးမှာအတုံးကြနိုင်တဲ့နေရာတွေအများကြီးပဲပေါ့တာမူလေးတွေကိုကျွန်တော်ပြောကြည့်အောင်ဆိုတော့လေဘာဦးတင်းရဲ့ဘက်ကတော့ဒါကိုရီကပူကိုကျွန်တော်နေတာကျောနံပါတ်18ပေးဝေးလိုက်တယ်ပေါ့နော်ကျောနံပါတ်18ဝေးမယ်ဆိုတော့စာချုပ်က2028ခုနှစ်တိ exam ဖြစ်သူနဲ့တရန်တူအားတရန်ချုပ်ထားတယ်ပေါ့နော်ကစားမဖြစ်သူတွေကျွန်တော်တို့ဒါပြောင်းရွှေ့ကြီးနေနေဆိုလို့ကျွန်တော်ဒါဖရီဇိုရူမနိုရဲ့ပြောကြားချက်အရာတော့ကျွန်တော်တို့နေနဲ့ဒါ fix price ပေါ့နော်လုံးဝအမှန်တကယ်ပေးချေခဲ့ရတာတော့38သန်းပေါ့ဗျာအဲ့မဲ့ဒီကစားမဖြစ်သူရဲ့စွမ်းဆောင်ရည်တွေကိုမူတည်ပြီးတော့ထပ်ပေးရမယ့်အနေအထားနဲ့ဆိုလို့ကျွန်တော်ပေါင်တန်း90ထိရောက်သွားနိုင်တဲ့အနေအထားပေါ့ဆိုတော့လော့တယ်မှာအမှန်မဖြစ်မနေပေးရမှာက38တန်းပေါင်38တန်းဆိုတော့ကိုရီကပူလိုကစားမမျိုးတွေတော်တော်ကိုကျွန်တော်အနေနဲ့တန်တဲ့ဒါဈေးနှုန်းမျိုးလို့ကျွန်တော်တို့ပြောလို့ရတယ်လက်ရှိ modern ဘောလုံးလောကမှာနော်ဒီ PSG ရဲ့ဘက်ကလည်းသူတို့ဘန်နာကြီးဆိုင်ရာအချက်တဲတွေတွေ့နေလို့ဒါရောင်းချရတယ်ဒီကိစ္စမှာပြောလို့ရှိရင်ဒီကစားမကဒီချက်တော့မှာပိုတန်ကြီးရှိတဲ့သူမျိုးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့ဆိုတဲ့အခါကျတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ကိုရီကပူကိုဝယ်ပြီးတဲ့နောက်မှာလေဘောက်ဘယ်နေရာလဲတုံးလို့ရတယ်ဆိုတော့ဒီကစားမမှာကကျွန်တော်တို့ PSV မှာပေါ့နော်မှတ်တမ်းကောင်းပိုင်ဆိုင်ခဲ့တယ်ပေါ့ကျွန်တော်ကဘာဖလားမတိုင်ခင် PSV တင်မှာကစားနေတော့ဒီဘောလီဗာ12ဂိုးသွင်းပြီးတော့12ဂိုးဖန်တီးပေးထားတဲ့အနေထားပါဂိုးပါဝင်ပတ်သက်မှုတွေမှာဆိုလို့ချင်းဥရောပထိပ်တန်းလေး5ခုမှာအမြင့်ဆုံးကစားမတစ်ယောက်လို့ကျွန်တော်တို့ပြောလို့ရတယ်ပြီးရမှာဆိုတော့ဒီကစားမကကျွန်တော်တို့ဒီဘယ်ပြောလို့တောင်မန်ကစားမဆစ်စစ်လည်းမဟုတ်သလိုစန်တာဖော်ဝဲဆစ်စစ်လည်းမဟုတ်ဘူးပေါ့သူ့မှာကတုံးလို့ရတဲ့နေရာတွေအများကြီးပဲကစားမရဲ့အကောင်းဆုံးအနေထားကတော့ဒါ left wing နေရာမှာဆော့တဲ့ခါမှာသူကတော့အကောင်းဆုံးပဲဒါပေမဲ့လည်းသူ left wing မှာလည်းဆော့သလို right wing မှာလည်းဆော့တယ် number 10လို့လည်းကစားသလိုတခါတလေစန်တာဖော်ဝဲဖြစ်လေအဆင်ပြေနိုင်တဲ့နော်ဒါကစားမမျိုးမှာဆိုတော့ဆွဲစုံရတဲ့သူတယောက်လို့ကျွန်တော်တို့ပြောလို့ရတယ်အခုလက်ရှိလေဘာဦးတင်းရဲ့လက်ရှိအနေအထားနဲ့ဆိုလို့ကျွန်တော်လေဘာဦးတင်းလိုအပ်တာကဒီလိုကစားမမျိုးပေါ့။ဘာကြောင့်အဲ့လိုပြောရလဲဆိုတော့လက်ရှိလေဘာဦးတင်းမှာဆိုလို့ရင်ကျွန်တော်တို့ကကစားမတိုက်စစ်6ယောက်လောက်ရှိတယ်။နော်ကျွန်တော်တို့လက်ရှိမှာကိုရီကပူရှိမယ်၊ရောဘတ်တိုဖရမီနိုရှိမယ်၊ဒီယေဂိုဂျိုတာရှိမယ်၊မိုဟာမက်ဆာလာရှိမယ်၊လူဝီဒီယက်ရှိမယ်၊ဒါဝင်နူးနက်ရှိမယ်။ဒီထဲမှာဆိုလို့ရှင်ကစားမတွေအကုန်လုံးကအ ਨੇ ဆုံးတော့2နေရာကစားနေတဲ့သူတွေကြီးပဲပေါ့။မိုဟာမက်ဆာလာရှိလို့ရင်စန်တာဖော်ဝဲကစားနိုင်မယ်၊ကျွန်တော်တို့အနေနဲ့သူ့ရဲ့ပုံမှန်ဖြစ်တဲ့သား right wing ကစားနိုင်မယ်။အဲ့တော့ပြောချင်းကျွန်တော်တို့ဒါဒီဂိုဂျိုတာဆိုလို့ချင်းနေရာဆုံးကစားနိုင်တယ်ရောဘတ်တိုဖာမီနိုဆိုလို့ချင်း force nine ဖြစ်ပါကစားနိုင်နေတဲ့သူတယောက်နော်သူကတော့ပြောမရအောင်သူကတော့တကယ်ဆရာနော်နေရာပြောင်းကစားတဲ့နေရာမှာဖာမီနိုကဆရာနော်ပြီးလို့ရှိရင်ကျွန်တော်တို့ဒါလူဝီဒီယက်ကတော့ဒါနော် left wing မှာအများအပြားမင်းတို့ဒါကစားရတယ်ပေါ့ဗျာအဲပြီးလို့ရှိရင်လက်ရှိမှာကိုရီကပူ၃လုံးလုံးကစားနိုင်တယ်နော်ဆိုတော့ဒီကစားမတွေကိုကျွန်တော်တို့ဒါဝင်နူးနဲ့ဆိုလို့ရှိရင်လည်းလက်ရှိတော့တွေ့နေရတာနော် center forward လည်းတွေ့နေရတယ် right wing လည်းတွေ့နေရတယ် left wing မှာလည်းတွေ့နေရတယ်ဆိုတော့လီဗာပူးတင်းမှာကဒါမျိုးကစားမတွေရှိနေတယ်ပြီးလို့ရှိရင်လူဝီဒီယက်ကလည်းလက်လွတ်ထားရအောင်မယ်ဆိုတော့ဇန်နဝါရီပြောင်းရွှေ့မှာလီဗာပူးရဲ့ဘက်ကကျွန်တော်ထိတ်ကအသင်းတွေကိုမှီအောင်လိုက်မှရမယ်သူတို့အသင်းမှာအားနည်းနေတဲ့နေရာဆိုတာဆိုနေတဲ့အားနည်းနေတဲ့နေရာတွေကိုသူတို့အားပြည့်နေမှရမယ်နေရာမှာတိုက်စစ်ကျွန်တော်ကတော့တကယ်တမ်းပြောလို့ရှိရင်တိုက်စစ်ကိုအားပြည့်မယ်လို့ညွှန်မှန်းကိုမထားတာဘာကြောင့်လဲဆိုတော့လီဗာပူးတင်းမှာကကွင်းလေပဲကျွန်တော်ကဒီပေါ်တော့သူတို့ဒီ Juve Bellingham မျိုးကအရခေါ်သွားမလားပေါ့ဒါကိုကျွန်တော်ကဒီစိတ်ဝင်စားနေတာဘာကြောင့်လဲဆိုတော့လီဗာပူးတင်းကတိုက်စစ်ဆိုတာတဲ့ကွင်းလယ်ကအများကြီးအရေးကြီးတယ်ပေါ့နော်ဆိုတော့ကွင်းလယ်မှာဆိုလို့ချင်းလူငယ်လေးတွေရှိတာမှန်ပြီမဲ့တကယ်အရေးနဲ့အကြောင်းနဲ့ဆိုလို့ချင်းတော့နော်ဂျော်ဒန်ဟန်နဆန်ရဲ့ဖာဘီညိုရဲ့တီယာဂိုအေကန်တာရာရဲ့ဒီသုံးယောက်ကိုပဲအားကိုးရမှာပြည်ထနာကဂျော်ဒန်ကလောလောဆယ်မှာပြောလို့နောက်ပိုင်းနေမှာချားလာတယ်ဆိုတဲ့အခါကျတော့အဲ့ဒီကွင်းလယ်ကတော်တော်ကိုတိုင်ပတ်တာဆိုတော့အဲ့ဒီကွင်းလယ်တောင်ပတ်တော့နောက်တန်းမှာလိုက်ပြီးတော့ပြက်တာတိုက်စစ်ကလည်းနူနက်စ်ကတခါတလေအပိုင်ခွန်ကြီးတွေကဂိုမသွင်းနိုင်နေဘူးဆိုတဲ့အခါကျတော့ဒီလိုမျိုးခေါ်လိုက်တဲ့အနေထားပါဆိုတော့အဲ့လိုအနေထားမျိုးမှာဂဘူဟာအများကြီးအံဝင်ခွင့်ကြအတုံးကြနေတဲ့ကစားမမျိုးအဲ့လိုလေဆိုတော့သူကဖန်တီးမှုလေရတယ်လို့ကျွန်တော်တို့နေဒီ twin goal လေ twin နိုင်နေဆိုတဲ့အနေထားမှာကျွန်တော်ကိုရီကပူကိုလီဗာပူးမှာ goal မြင်ရမယ်ဆိုတာတဲ့ goal တွေမြင်ရမယ်ဆိုတာတဲ့ဖန်တီးမှုတွေတော့မှာပို့ပြီးတော့မြင်ရအောင်မလားပေါ့။ဘာကြောင့်လဲဆိုတော့ set piece ကန်တာကတော့စိတ်မပူအောင်ပြ Robert San နဲ့ကျွန်တော်တို့သာဒီအာနိုးရှိတယ်ဆိုတဲ့အခါကျတော့ပေါ့နော်။ဆိုတော့ဒါကြောင့်ကိုရီကပူဟာကျွန်တော်အမြင်ရတော့ goal ဆိုတာတဲ့ဖန်တီးမှုတွေကိုပို့ပြီးတော့မြင်ရမယ်သူတယောက်လို့ကျွန်တော်ထင်တယ်။အဓိကအားဖြင့်ကတော့ Darwin Nunez ရဲ့ twin goal တွေပို့ရမလားရမလားပေါ့။အခုလက်ရှိမှာကလေးက Nunez က twin goal ကပို့ရမှာသူ့ကိုကဖန်တီးပေးတဲ့အလုပ်ကြီးရှိပြီးသားကစားမက finishing လုပ်တဲ့နေရာမှာပို့ပြီးတော့သူ့အနေနဲ့တည်တည်တက်တက်ဖြစ်ဖို့လိုတာပေါ့သိရမလားတကယ်ကျွန်တော်ကြည့်လိုက်ရင် body position နေရာယူမှုအနေထားတွေရော
Dabin ni ni so meja no di mana dia, amnya iba. Dari itu tu ni dia pilih jenis SMP lah, amnya yari. So Muhammad Salah tu baru si de. So dia dua orang, cina orang lepas itu dia mah kuri kapu gol lepabu mah. Tuin kuri suara, pandi muri muka mian puyi lo mian lah, no tu ni ni cina mian lefuin mah, lame boleh ni mah kasau si jero mien. So lefuin mah jero kuri kapu, cina dah Dabin Nunes ni Muhammad Salah tu biro, diksama tu aku kasau amnya ni dah bah. Cuda kali lepabu ni mu jauh kerega. Tu hal eh daya pihat nari bih macamna ya ni le, no di Robert Duffer minyak cerol le, jauh daya pihat nari jenar utui ni aduh, tu tahun ni selalu jenar tahun mak zaman ni awak pukul akuan labi me, nampai ni ma, senda fokus jika kuri ku luji nari khamat tu ku jenar tu ibu tahun ni mu, Louis Diaz kali, Louis Diaz kali daya pihat nari ya ni le selalu kuri kapu ku welai dah hal, lepas itu ngan teruk ku iman je cima ni lu jenar lu pelu ya le, pelu dia selalu cai ni aku cai tu tahun ni ya le ya na caw ma, selalu pandi muka ni lewat ni le sura kajar tai si te ma. Anwen kwenjang mu apsi song kuzang ma rong ma pi labu dua chini miayi si jebo. Sero, senamai piang si ma lebau ka api gu pi ame, no si ka Manchester City lebau alunga jenro ni ne di tofu gu bono da si mbiani ya. Le si di ya di ma tofu gu si mbiani da si den lao si de. Si den lao si de, no si den lao si de ni da ma niu ka seru ka ta a kao na ni. Sero ka jero lebau di nga senamai ma remu api mu di leo ma yadi kone ka dru tofu dua si mbi na ima. Di bong dana sa dua lo si ni kwenye ka le si mbi gu taise ka le nunez ka gori lue ni di de. Kan sekarang guru pini ada tu, lepas tu dia ane jaga mian aja, solo. Lepas tu dia baca kuih lele, kau udah pin seni lelu cina otin, solo lagi guru kapu tu, tak sih ma peni amasu tahu ni aja. Biro pandi muka, pobi dua, bano ni ame kezama lelu cina, mina dia lepas tu dia baca kapu atau jangan ame ni aja, mian aja. Number ten lu left wing no, right wing, center forward, aku nu simpide. Di dekam tu kezara siara solo, center forward bersih aja. Cina ni aja, alung tu kezaga aja biro. Solo perih dari romi aja, lagi kapa pelam ma. Bikere kapal pelam tu, tuh ikut jalan melu cina, mienya bono tu dia cuma sama ni. So, lepas tu tengah exam aku khodwa raha, pound tu je nak kena tembok. Nunes lu jom ke ni aja, mata ibu dia macam siapa sih nombiu ba. So, exam aku dalam ni jalan teroli ku tenes. So, kebu aja nama sesi ku buat apa? Lepas tu ni aja sih, ni ramu nasi si ku ni sih, sahaja tu nanti cuci lara. So, ni guru ni dia belum minyak lu. Lepas tu ni mah, nauteh bono di cewen dia aku jatuh abis lu cina, pelu jalan melu cina. Premier ni mah asing bina musim macam mana? Komen ni bawa macam cebi tu aja ba. Cici aku abis dia musim yang aku cuci dia di mana?